Vai, vai. Não? ကဲမင်္ဂလာပါညီကိုတို့ရေကိုကျွန်ကြီးရောက်တဲ့အားမင်းညီအကျိုးကျေးဇူးတင်ပါတယ်နော်ဟုတ်ပါဘူးတော်တော်များများဆုံးပါဘူးတရှိနေတယ်လေကျေးဇူးပဲကဲလာပြီဗျာဟုတ်တယ်ဝဲသေးဘူးလောက်နေရပိုင်5ဖြစ်30လူသားဖြစ်ပြီးတော့ခေါင်းလေးခတ်ပေးမယ်ဆိုတော့အကိုသားပြန်လွှားဟိုဘက်ကတော့ချိန်တော့ကျွန်ကြီးစီဝင်ချပြโอเคဗျာကျေးဇူးတင်ပါပြိဘောအတူဘောအစီဘောတွေနဲ့နော်တဲပွဲပေါ့ဗျာနော်ဖန်နေပိတ်တက်တွေကိုဖန်းစားခဲ့တဲ့အပြင်ဆက်ပွဲတွေများမယ်ဗျာမောင်ကျွန်ကြီးဟယ်လိုပြန်တော့အားပေးနေရတော့တဲ့โอเคဗျာကိုအမေကျေးဇူးပါဗျာအကိုရေကျွန်တော်မသိဘူးကိုကျွန်တော်မသိဘူးကျွန်တော်ဒီနေရာမညွန်တက်လို့ပါအကိုအဲအကိုမေးတိုင်းအကိုမေးတိုင်းကျွန်တော်မှဘေးကိုဖုံးပေးနေရတယ်တော့ဘယ်နှရတရတော့ရောက်လို့ဘိုးကုန်းတရတော့တရတော့မှတ်တိုင်လေးကိုတရတော့မှတ်တိုင်ဘိုးကုန်းနားမှာလေအင်းစိတ်ပန်းချန်နာလေဘိုးကုန်းလို့ဆိုကျွန်တော်အတော့ကိုအဲ့မှာချင်းခွင့်ရပြောင်းနေရနေလိမ့်မယ်အဲ့တရတော်မှတ်တိုင်မှာအကိုတရတော်မှတ်တိုင်ကိုပဲပြန်လာခဲ့လိုက်ကိုအဲ့မှာချင်းခွင့်ရဘဲဘဲချမ်းမှာအကိုအဲ့မှာတရက်ပင်လေးတွေအိုးအုပ်ကလေးနဲ့ဟိုပါပါလေပိတ်စိမ်းမလေးတွေကာထားတဲ့အကိုပြောင်းနေရနေလိမ့်မယ်ကိုဟုတ်ကဲ့အကြောင်းရှိရဲ့ချင်းမှာ GDI လမ်းမကြီးပေါ်မှာပဲလမ်းမကြီးပေါ်မှာပဲကိုအဲ့လမ်းခွဲလေးထိတ်မှာလမ်းခွဲလေးထိတ်မှာဟုတ်ကိုဟုတ်ဟုတ်အပဲ family KTV ဆိုတာရှိတယ်ကိုဘေးမှာ family KTV ရဲ့အမှန် family KTV ကတ်ဝင်ရုံပဲကိုချင်းမွေးပြတာနေကိုနော်တေးရတော့မသိဘူးကြာနော်ဟုတ်ကဲ့ KTV ထဲမှာခတ်လို့မရဘူးလေ KTV ဘေးမှာလေ90ရဲ့ဩ KTV ဘေးမှာကတ်ရဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရတယ်ရတယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ဒါတော့မနေ့ကချီးထွက်ရုပ်တယ်ပါလို့နော်ဆရာလေးတို့လာလာဟုတ်ကဲ့ခဏနေတော့ရောက်မလို့တော့ရတော့မရောက်သေးဘူးကြာကျေးဘယ်လောက်လဲဗျာလေဆိုတော့ကျေးရတော့အကွေတောင်းတဲ့တောင်ထိတ်ခေါက်ကျေးတယ်ဆိုတော့နော်ရှုံးတဲ့လူကထိတ်ခေါက်မယ်တဲ့နဖူးတောင်းမယ်ထိတ်ခေါက်မယ်လေဟုတ်လားဟမ်ကြီးသားဥနာဘလားကြီးသားတောင်းလေကိုတောင်းသူရရပြီးကြီးသားဘယ်သူလဲတောင်းလေးဟုတ်တယ်သူတောင်းကြတယ်ငါအလုံးမ3000ရမှာလေ3000ရမနဲ့ပဲယူလိုက်တယ်နတ်တယ်3000ဟဲ့ငါ့ကို3000ပေးဦးကဖေးကိုပုံချိုးပြီးတာအဲ့တော့ငါ3000ပေးမေးရပါလေဆရာကြီးလိုစတိုင်လိုနဲ့မဟုတ်ဘူးလေဟုတ်တော့ပါဗောဟာတိတော့ရမှာမာပြန်တော့ပြမယ်တော့ပြမယ်ကျော်တော့ပရမရကာကိုနေတော့3000ယူတော့ရောက်သေးဦးကြတယ်ပါနော်ရောက်1000အဲ့မှာမင်းကောက်1000ပေးပြီ1000ယူတော့ကိုစီတူကိုအဲ့ဒါတို့တော့သူတို့ပေးလိုက်တယ်နောက်ထပ်1000ထွက်တာယူထားတယ်ဘောပေါ့လားဒီမှာ1000ပဲပို့လို့ပြတ်တဲ့ပြီးတော့ပြတ်တဲ့ပြခဏခဏနေဦးပြောင်းငါနောက်ထပ်ထပ်ဆွဲတဲ့1000ရောနောက်ဆုံးပိတ်ဆွဲတဲ့1000အဲ့1000မချင်းရသေးဘူးလေမဟုတ်အဲ့1000ကနောက်ပါလေအဲ့1000ကစီတူနဲ့ဟိုအနေကိုချုပ်ကြီးနဲ့ကို1000ယူပေးလိုက်တာစီတူနဲ့ချုပ်ကြီးတွေကိုပေးလိုက်တာလေတယောက်တစ်တောင်းနောက်ထပ်နှစ်တောင်းထပ်ထွက်တာလေဖြစ်နိုင်ရင်ဂျွန်ဘူဘကဘသူ့ကချက်မဟုတ်ဘူးမားနေပြီနော်ဟုတ်ကဲ့ကိုဘသူ့ကချက်ချက်ပြွဲမှာနော်ကိုတောင်းမာကြီးသတိမာတော့တောင်းတောင်းကြည့်ရတာတောင်းတောင်းကြည့်ရတာနှစ်တောင်းလိုနေတာနှစ်တောင်းအဲ့ဒါလေလောက်တော့ငါတို့အပြည့်ယူတာလေငါတော့ပြအေးလေအဲ့ဒါပြောတာဒါကမင်းတို့ချီမှာပါတယ်တောင်းရပြီစပြီးတော့နောက်1000ထပ်ပေးငါ့ကိုစားတော့မလို့ဟာဘာကြီးလဲဟာနောက်1000ထပ်ပေးရမှာငါ့ကိုပြောနောက်ဆုံးပိတ်ဆွဲတဲ့1000ကိုပြောနေတာရုပ်တယ်နောက်ဆုံးပိတ်ဆွဲတဲ့1000မပေးသေးဘူးလေငါ့ကိုဒီ900မသိဘူးကြောက်ပြန်ပြဘူးလားမသိဘူးမင်္ဂလာပါလိုက်ဆက်တဲ့အတန်နေထင်အတန်နေထဘလို့ရှိလဲဗျပြောကြပါဦးနော်အတန်အကျယ်လောင်နေထလိုက်ကြည်လင်ပြသားမှုနေထဆက်တဲ့အတိန်ဆောင်ဟုတ်မှန်နေရဲ့ရန်ကောင်ကထိုးပြီးထားတာကိုအဟုတ်မှန်နေကြတယ်။အော်ဟုတ်တော့ဗျာ။ဟိုတဲ့ပါမကြီးနော်။ထိုးကြည့်လားထိုးကြည့်လားအသိဘူး။ဟယ်လိုအော်900နဲ့ဘဝပြည့်ဝိုင်းမလား။မပြည့်ဘူးလေ1000လုံးနေပါလေလို့ပြောနေတယ်မ။မဟုတ်ဘူးလေငါပြောပြမယ်။ငါဆွဲတာ3ကြော့မှတ်ပြီလား။အယုတ်ကြီးရောက်ဟောက်ကြည့်ပါကြည့်ငါဆွဲတာ3ကြော့ပထမတစ်ကြော့ကငါကိုလို4000ကျတော့ကျွန်တော်တောင်ပဲ3000ဆွဲကြတယ်မဟုတ်ဘူးလေငါ4000မှာဆွဲတာ तू က3000 तू ကသူတက်တက်ဆွဲတာလေငါလည်းမဆိုင်ဘူးလေအင်းငါဆွဲတာ4000မှန်တယ်4000မှန်တယ်ကဲဘယ်ဆောက်ပြီဗျာငါဆွဲတဲ့4000ကိုကိုပိတ်သွားပြီတော့ကြည့်ရတော့ပြထားအောင်ဟုတ်ကဲ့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 ဒီစီဒီပဲလားဒီစီဒီပဲလားဟိုရမင်းဟာမင်းပြန်ကြငါရှင်းလိုက်မငါငါရှင်းမယ်ရောက်ဘယ်နဲ့ကောင်းမလို့ရအောင်300ရအောင်ကမူးလို့ပဲမရောက်သေးဘူးကမူးလို့မလာသေးဘူးကြာငါဆွဲတာ1000ကြော့ရှိတယ်ငါလည်းဆွဲတာ
တော့စီပဲတကော3000ရပြီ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 ကဲပွဲစပြီဗျာနော်ဟုတ်ပါတယ်ဝေးပါဟုတ်တယ်အာမူလာဆိုင်ကဲအခုဆိုရင်တော့အမတ်ဝမ်အခုဟေးဖုန်းမဆက်ပါဘူးညံလွားကတမတ်စတင်ရရှိပါတယ်ဗျအမတ်ဝမ်လာပါဟိုဟိုင်းမင်္ဂလာပါကွေဟောညတဲ့ပြီးပါရင်နော်ဂျွင်းထိန်းထားတယ်ဗျဟောညတဲ့ပြီးပါရင်နော်ပြီးပါပြီဂျီတာလည်းပေးပြီးပါရင်နော်အမပေးရသေးဘူးလေဘာသာလို့လဲဂျီတာမရမင်းပေးလိုက်လေငါဒါငါသုံးတော့ဟိုကျောင်းမှာမရှိဘူးနော်မတူဘူးအဲ့ဒါဆိုမင်းပြန်ခေါ်လိုက်ရုပ်ကြီးရောင်းငါပြောပြမယ်ငါ2000နှစ်ခါဆွဲတာမမိလားရှိပါတယ်ငါမနော်ဒီ2000နှစ်ခါပြောရောငါပြန်ပြောမယ်မင်းငါ့ကိုရှင်အဲ့2000နှစ်ခါရော့မလက်ကွမ်းငါ့ကိုဒီတန်ရှင်မင်းဖုန်းဆက်တယ်2000နှစ်ခါငါ့ကိုဒီတန်ရှင်မဆက်တယ်ဘူးလေအမတ် 1 over ဘာမဖြစ်သွားရောဂျွန်ကိုတမက်ပြန်ရတယ်ဗျာနော်ဟုတ်ဆက်တယ်ဟုတ်နော်ဟုတ်နော်ဒီဘက်ကတော့ဂျွန်ကိုရဲ့အကူလူဖြစ်ကတော့ဝင်ပါပါကိုထိန်းထားတယ်ဗျာခေါင်းမာရတလုံးတိုက်တယ်ဗျာအမတ် 1 over ပဲစနေဘာမှမရှိဘူးနော်ဒီဝနာရေးဘေးလေးနေလေနော်ငါကြီးကငါရှင်းပေးမယ်တက်တက်မတ် 1 over မတ် 1 over ပဲဗျာတောင်းပါကိုအောင်ကျော်သူတောင်းငါတို့တောင်းဆွဲတာဟုတ်မှတ်ချက်တော့တောင်းပါဒီမှာကိုအောင်ကျော်သူပေါ့ပါဗျာပေါ့ပါဗျာအကျိုးတက်သွားတယ်ဗျဂျွင်းတတရာပြန်တက်ဖို့ရပါနော်စာပေချင်းအမှတ်ဝမ်းပါဗျာဒီဘွဲကတော့ကျင်းနေတယ်ဗျကိုအောင်ကျော်ဘယ်လိုလဲလိုင်းပွင့်ကျန်တာအကုန်စင်ပြေတယ်တဲ့ဖင်ရတာလေးနည်းချော့ဟုတ်ကဲ့ပြီအဲ့လိုပဲရောက်သွားလာတယ်ကျွန်တော်လိုက်မှာနော်တန်ဖို့ရှိလူတွေပဲထားမှာအော်ငါမိမဖြစ်နေရဗျာဘယ်မလို့ကြည်တာငါမိမဖြစ်နေဒုက္ခပဲဟာ HD light channel မှာကြည်လင်ပြသမှုကြည့်ရတဲ့အချိန်မှာဖင်ရတဲ့ကောင်လုံးဝမထားဘူးအကုန်ပန်းမှာမင်းနဲ့ပန်းမယ်တဲ့မင်းနဲ့ဒီကွယ်မပေးဘူးပေးပေးမင်းနဲ့ငါလည်း3000လောက်နဲ့ဟာမှာ1000ပေးအဲ့ဒါရပြီကားပါလေမတူငါ့ကို1000ပဲပေးရအောင်မင်းနဲ့အထက်ကတောင်းရပြီကျန်တာငါကငါယုတ်ကြီးနဲ့ရှင်းမယ်လာမီကလေးလို့ပြောပြပါတော့ကဲကွတော့ပြောပြပါကွ3000ကိုလုံးမရပါဘူးဘယ်သူကလဲ3000ပါ3000ပါမဆိုင်ဘူးရပြထားလိုက်လေငါ့ငါပုံမှန်မှာငါဆွဲထားတဲ့1000လေးကိုငါ့ဆိုတော့ပြန်တော့ကျွန်တော်တို့အမှတ်တက်သွားကြလိုင်းမတော့ဘူးနော်ရုပ်ကြီးပဲရောက်ပါရုပ်ကြီးရုပ်ကြီးကခဏလောက်လေးဟောပါတယ်ဗျာဘယ်လိုင်းဖမ်းထားလဲဗျာနော်ကဲဂျွန်ကိုကျော်အဲ့ဒါပဲဗျာနော်အလှပါပါလေးညရုပ်ကြီးရောင်းပါပေးပါဗျာအဲ့ကိုရေးတဲ့အားကြီးပါဗျာနော်ငါ2000နလီလမ်းဆွဲတာမှတ်မိရနော်2000နလီလေးအဲ့ဘသူလို့ရှင်းလိုက်လဲဒီမှာကျောင်း900ပေးလိုက်တယ်လေသူ900ပဲပေးတယ်ဗျာအေးအေးငါ2000နလီကဘယ်သူလူလူရလဲဟုတ်တယ်ဗျာတောင်းပေးလို့ပါပါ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 ဗျာဟုတ်ပြီရောပါအဲ့လိုရှင်းမယ်လို့အားလုံးလည်းအဲ့ဒီ2000နလီကိုငါ့ကိုတောင်းပေးလို့ငါလောင်းတာလေအေးဟိုမှလေးပေးသွားပြီလေဖျောက်လေမင်းတို့ဘာလို့ထားလဲဟိုစီတူနဲ့ခွာအော်2000နလီငါလောင်းထားတဲ့2000နလီငါ့ကိုပေးပြီးမင်းတို့ငါပြန်ရှင်းပေးမယ်ဘာလို့ရှင်းလို့မရလဲအဲ့ဆိုငါ2000နလီမှာရှင်းတဲ့တလီရပါမှာလေလို့1000ပဲကိုရတော့ဘာလို့1000ရမှာလဲ1000ပဲကြာဘယ်လို့ဘယ်လို့1000ကြမှာလဲ2000ရမှာ1000ကြလားအမ300ရမှာရမှာရရရရရှိရေအေးဟုတ်တယ်1000တောင်ပေးရပြီ1000တောင်ပေးရတယ်အေးဘာမှပေးလို့လဲတပြားမှမပေးသေးဘူးမပေးဘူးတောင်ဒီရဲတော်ပေးတဲ့ဟာပါတယ်စိတ်ကိုစီမှာထားမလို့မဆိုင်ဘူးလေရဲတော်ပေးတာနာမည်မှတ်ရဲတော်မင်းစီကငါဆွဲတာလေကောင်းတယ်ဗျာဂျွန်ကြီးပေါ်ကောင်းတယ်ဗျာဒါလေးတက်သွားပါလေဟုတ်ကဲ့ဘယ်နဲ့ထားပေးတာတော့ညံပါတော့တော့ရပါလေဂျွန်ကြီးတစ်ဆကိုပဲငါရှင်းပြမယ်ပြီးတော့မှမင်းတို့တပေါင်းပါလေဆိုတဲ့ဟာကငါ2000ဆွဲတဲ့အချိန်မှာမင်း1000ကြည့်တာတောင်းပေးလိုက်တာနောက်ထပ်ငါကြည့်တဲ့2000ဆွဲထားတာကောင်းတယ်ဗျာအဲ့တော့မင်းတို့ယူသွားရဲတိုင်းတော့ခေါ်တာဗျာပေးပြီးသွားပြီဆိုလို့ဒီအိမ်ဖတ်ပြီးရတယ်အဲ့ဒီဟိုဘက်က2000ပဲရဲနောက်ချိန်မှာဆွဲတဲ့1000ပဲ3000ရပါရှင်းပြီလားဟုတ်လားဟိုဘေးချင်းညင်းနေပါနဲ့ဟာပြောဟုတ်လားကြည့်အောင်နဲ့တင်ဆက်ပါဟုတ်ကဲ့တင်ဆက်ပါလေဗျာအကိုရေခုနဘေးချင်းရုပ်နေလို့မှာဆွဲနေရတယ်အေးရမှာတွေ့မယ်တဲ့။ရာဒီဥကလည်းမိုးလေးအောင်လာကြီးရာ။ဒီမှာဘူးတော့ကောင်းအောင်ရ။ကဲအမတ်တင်ချတင်ဆက်ပေးမယ်ဗျ။ဘေးကြီးရရှင်းပြီးပါပြီဗျ။နော်။ဒီနေ့ကချီးတဲ့တဲ့ဘူးပြရပါတဲ့။ကိုရုပ်ကိုရုပ်။ကောင်းတယ်ဗျာ။ဘယ်ကြီးကောင်းတယ်ဗျာ။လက်ပုတ်ပြအောင်နော်။လာတယ်ဗျာ။အားရုပ်လာသားလေး။အမအော်ပေးမယ်ဗျာနော်ခဏဆောင်ကြောက်ကောမခေါ်တယ်ကောလမ်းလေးနဲ့အဲ့လူကပြုတ်မယ်ဗျာနော်ပြုတ်ပြပါ43အမ43ပါဂျွန်ကို4မှတ်ပြန်လွား3မှတ်ပါကောင်းတယ်ဗျာပြန်လွားတော်တော်မြင့်တယ်ဗျာနောက်ကလိုက်ခုံကတိုင်မင်းကနော်တော်တော်ကောင်းပါဗျာနောက်ကနေဆွဲထုတ်လာတဲ့အလုံးကိုဆွဲကိုဖဲပြီးဂျူကြီးလူပါတစ်ခါလေးလိုက်သွားတာနော်တော်လှပါဗျာခက်မဲ့ဆိုလာပါမယ်လို့ကိုလာခဲ့ပါသူခက်ခက်ပဲလေမယ်နော်အမ34ပါမနေ့ကချီထွက်တဲ့တယောက်ပြပေးပါဆိုဒီမှာအမဖြတ်ချောက်သွားတယ်ဗျာကွင်းထဲမှာနော်အဲ့ချီးထွက်တဲ့တယောက်ပါတဲ့နော်အချီးထွက်တဲ့တယောက်ပါနော်အဲ6ပေကွဲကိုတက်ပုတ်ပြီးချီးထွက်သွား
เอที่แหละครับโอ้โหยาได้นานๆประมาณ4วันก็เลยอ่ะเนาะผู้มาซ่าละครับโหดแหละเปียอ่ะแม่ก็4แม่นะชมพูซ่าเลยครับแม่4ว่ะแม่ดูนี่เลยเปียเนาะ4เดือนนานๆก้าวมาเลยกว่านิดๆเลยกว่าก้าวมาเลยนะ crossing crossing เนาะ crossing ทั่วไปโหดคุณไหนได้โหดไหนทีนี้เสียงนั้นไหนเนาะนี่น่ะประมาณเว้นได้เอาแน่มาครับไลฟ์โพสต์ครับအမတ်5ပါစီတူတောင်ကျိတ်လိုက်ဗျာလွာတမတ်တက်သွားတယ်ဗျာတော့ခိုင်းကနေအားပေးနေပါလေ MC လွင်ဦးဟုတ်ကဲ့ကျေးဇူးပါဘာတိရနေတသိန်းရပါဗျာပြပါဦးဗျာပြန်လွာပုတ်တယ်ဗျာကျွန်တော်ပါလေဗျာလက်ခုပ်တီးမဲ့လက်ခုပ်တီးမဲ့လက်ခုပ်တီးမဲ့အားပေးမဲ့အားပေးမဲ့နှစ်ဖက်လုံးအားပေးမဲ့နှစ်ဖက်လုံးအားပေးရမယ်ဖိုးပါဗျာအိုင်မောက်ခေါ်လာတယ်ဗျာအောင်တိုင်းတော်တော်ကြံသေးပါပဲနော်ချိုကိုကွာนี่ไว้เล่นเน่ชะได้ตลอดกองอ่ะพี่อ่ะไม่ชะเลยกองจ้ะตะหลงกองไม่ย่าหรอกครับครับเนี่ยเนี่ยเทรนนิ่งไม่ใช่หรอเลยแกต้ายหมอกเลยคณะขอได้เปียอ่ําก็รอ14เนี่ยเปียเปียนลัว6แมจุนจี้5แมบาแกจุนจี้ไอ้นี่ชุบอยู่ป่ะยอมอยู่แกเนาะเนาะเนี่ยจောက်ว่ะเลยเปียอ่ะสมมุติเนาะหล่าเลยเปียไลน์เนี่ยเนาะเปียนลัวเปียนลัวไลน์โทรละเลยตลอดหล่าเลยเปียเนาะ74ဖြစ်တော့ပါတယ်တမတ်ထက်တက်ပါတယ်အမှတ်74ပါပြန်လွား9တမတ်ဂျွန်ကို4တမတ်ပါဗျအပေးနေတယ်ကျေးဇူးပါဗျအပေးနေတယ်တိုင်းမဲ့ထပ်ထိုးထားတာတွေ့ရတယ်ဗျနော်ကဲဖဲချီကွန်းနဲ့မိထားပြီဗျနှစ်ယောက်ဆိုင်ကန်တယ်ဗျဂျွန်ကိုရောက်ပါတယ်နော်ဂျွန်ကိုရောက်ပါတယ်ဗျ4ယောက်ဆိုင်ကန်တယ်ချီကွန်းနည်းနည်းကြီးတဲ့ဂျွန်ကိုကရောက်ပါတယ်ဗျနော်ကဲဂျွန်ကိုချုပ်ဆထိုးပြီဗျเออชุดลงซะบาวะเลยเปียจุงก็ซะบาวะอาเป้มั้ยอาเป้มั้ยนะเพลงอาเป้มั้ยแกจุงกวยฉุสเก้โยย้ายไปมั้ยเนาะจุงกวยฉุสเก้โยย้ายไปมั้ยเปียโทษเลยเปียงาเมยอ่ะแหละงาย้ายไปกันมาเปียอะแม่7 5บาตัดทานะเพลงก้าวเนี่ยเปียก้าวบ่ย่องเนาะไม่ซินซ้าแน่ดอกก้าวมาเลยเปียจุงกูอาเปยมั้ยอาเปยมั้ย2เพลงอาเปยมั้ยบลูไนมั้ยนี่ก็ပြောလို့မရဒီပွဲမျှတယ်ဗျဘယ်သူနိုင်မယ်ပြောလို့မရဘူးဗျာเนาะแกနောက်တစ်ချက်ထပ်ရိုက်ပြမယ်ဗျจุงกูရဲ့နောက်ထပ်ချုပ်ထိုးထားတယ်ဗျာမစัจจချုပ်တယ်เนาะแกတတရာဖြီးပြီးတော့ပုတ်ပြသွားပြီဗျာอาเปยมั้ยอาเปยมั้ยโอเคกูอ่ะกูยุ่งมาแล้วแกเปลี่ยนล้วตู้อ่ะปုံสันတိုင်းပဲกวนบาวาโทโบอยู่ท่าได้เมียได้ဗျเออจุงนี่กาวเนี่ยตาตายมาว่ะเลยเปียเนาะเออมีว่ะอยู่เปียด่าซ้นတော့ไม่เหลือหรอกเปียกาวมายาเนี่ยฮ่าเนี่ยเปียตักไล่ลงมาจ่าไว้บ้าลงไม่เอาเนาะมาตะบี้ทีนะเนาะแล้วนานไปยอกว่ะอ่ะมา5 7ด่าไปยอกว่ะอ๋อทุกข์อ่ะไหนไปยามเนาะกาวมาเลยเปียเนาะเนเนเลจุงกูทุเรซาบิดิเนเนเลสีเว้ยเนี่ยเปียกาวน่ะก็กาวน่ะเปียสปีดเปียเนาะครอสซินโทษได้บอลริยอไลน์โทษได้บอลริยอตลอดกาวน่ะเปียตู้มาล่ะงาเนี่ยจีบมา7 5ป่ะเปียအားနာမေပုံညင်တာပေါ့ဟာထွက်သွားပြီအင်းချိန်ပါပြီကဲအေးဖိုက်ပြစ်သွားပါရှင်းမှတ်ငါးမှတ်နဲ့ပြန်တော့ဥဆောင်ပြီးတော့ကွင်းချိန်သွားတာတွေ့ရတယ်ဗျဟိုရဟင်ဟာအဲ့ရောမင်းရဲ့ရဲ့နဲ့ဥကြနောက်ပွဲရှိလို့မှာတော့ကိုနော်လူငယ်ချီတက်ခေါင်းအုပ်လေးပင်လေးပြန်တော့အားပေးမယ်ဗျာနောက်ကတော့အခုလူဖြစ်ကတော့ကိုငတိတုံးကြီးပေါ့နော်တချင်ရစီနီယာကြီးကတော့လိုက်ပါဆောင်ရွက်ပေးနေမြရတယ်ဗျာပြန်လာ crossing ပြတ်လို့ကောင်းပါလေဗျာကောင်းပါလေကောင်းပါလေပြန်လာဆောင်ပါလေဗျာပြန်လာစာပြည့်တူတော့အလုံးလုံးနဲ့မရလေဗျာနော်ဘာလို့သွားလဲဘာပဲသိဆိုဒီမတ် 95 ပါအားရရောပါလို့လဲဆိုကောင်းမြန်ပြီ crossing မင်းသူကပြန်ခေါ်လာလေဗျာကွင်းမြန်ကနေခေါ်လာလေဗျာကောင်းမာရတိုက်ထားလေဗျာနော်အော်ချီပြားဖမ်းခံတာကောင်းလာကြပါကွာဟုတ်ပါဘူးဟုတ်ပါဘူးလာပါရပါလာပါအမကတော့ခုဆိုတော့ခေါချိုးกว่าနေတော့မြင်ရတယ်ဗျဆိုတော့ကြာခုကျွန်တော်တည့်ရတော့မှာနေနေတည့်ရတော့တော့ကောင်းမွန်တဲ့ပွဲဗျာနော်တပွဲတယ်တပွဲတယ်နည်းနည်းကြာသွားတယ်ဗျာနော်တိုင်မင်းအောက်လာတယ်နော်အမ5လက်ဂျွန်ကိုစာပင်ပြန်ရပြီဗျာဂျွန်ကိုဘလူးထိုးဖောက်မလဲဆိုတာတစ်ချက်ကြည့်ရမယ်ဗျာခုတော့ဂျွန်ကိုနည်းနည်းလေးဖိအားများနေတာမြင်ရတယ်ဗျာနော်တည်ငြိမ်မှုမှာတော့ပြန်လွားကတော့နည်းနည်းလေးတည်ငြိမ်နေတာမြင်ရတယ်ဗျာမလဖိုင်ပါကောဇင်ဖန်ထုတ်လာတဲ့ဟာပြက်နေတယ်သူပြာနေတယ်ကွာပြက်အ
ကောင်းပါတယ်ဗျာကောင်းပါတယ်တော့မြန်မြန်ထားတာပဲအားပေးမယ်ဗျာအမတ်11-5ဖြစ်သွားပါပြီအမတ် 11-5 ဖြစ်သွားပါပြီပြန်တော့တော့စီနီယာအမတ်ထဲကိုစတင်ချင်းနေဝင်ရောက်သွားပြီဗျာနော်အဝိုင်းရနော်ကျွန်တော်သုံးသပ်ထားသလိုပါပဲဂျွန်ကိုရဲ့စက်ကြာချုပ်ကပြန်လွားကိုအလုတ်လုံနိုင်ရင်တော့ပြန်လွားဆင်မပြေဘူးဗျာနော်အခုဂျွန်ကိုရဲ့ချုပ်ကိုတတရာရာဖြီးနိုင်တာတွေ့တဲ့တော့ကြောင့်ပြန်လွားကနေပြီးပြန်လဲတည်တည်ငြိမ်ငြိမ်နဲ့ဂျွန်ကိုဖျားပေးကစားနေတာမြင်ရတယ်ဗျာနော်ဟုတ်တယ်ဗျာဂျွန်ကြီးသူ့အသက်ရွယ်သူ့အတန်းနဲ့ကတော့သူလည်းတလောက်ပဲဆော့နိုင်တော့ပါဗျာနော်ဂျွန်ကြီးဝိတ်တက်နေတယ်ဟုတ်တယ်ဂျွန်ကြီးဝိတ်တာတက်ဟုတ်တယ်ဒါတော့ကြောက်ရပြောမယ်နော်ခုနော်ကျောင်းကိုခုလာတော့မြန်မာတော့မြင်မကောင်းဝိတ်တာအမှတ် 25 ဖြစ်သွားပြီဗျာနော်စီနီယံကူရပါပြီလက်နဲ့သူ့ first ball လက်ကောင်းပါလေခွဲချင်းလှတယ်ခွာနော်အားပေးမယ်အားပေးမယ်အားပေးမယ်အမှတ်နိုင်တဲ့လူကအားပေးမယ်အမှတ် 5-2 ပါအမှတ် 5-2 ဖြစ်ပါရကလေးကိုဆော့နေတယ်လူပဲဘိုင်းရင်ကောင်းတယ်ခွာဟောခေါင်းကူလားမြန်လာလိုက်လားခွာခေါင်းပြေးသွားတာမြန်လိုက်တော့ကဲခေါင်းမရအောင်မိသွားပြီဗျာနော်ဖတ်နိုင်သွားပြီဗျာတော်တော်ရချီဝင်လေးနဲ့တင်လာဗျာခွဲသွားပြီเนาะတလုံးလာပါဗျာဂျွန်ကိုဆိုတာပြန်လာမလားကြည့်ရမယ်ဗျာเนาะဂျွန်ကိုလောင်းနေကောင်းဂျွန်ကိုဆိုတာပြန်လာနိုင်မလားဆိုတော့စောင့်ကြည့်ရမယ်ဗျာအမှတ် 6-2 ပါအမှတ် 6-2 ဖြစ်သွားဗျာကောင်းတယ်ကွာခေါင်းခုလာလိုင်းလေးကိုလိုက်ခုပါเนาะကောင်းပါရတလုံးတိုက်သွားတယ်ဗျာเนาะကောင်းပါလေဗျာအားပေးမယ်အားပေးမယ်သူစစ်ပါဗျာအမှတ်စာပြချိန်ပါပြန်လွားကိုအားထည့်နဲ့ခေါင်းလိတဲပေးလိုက်ပါလားမတည်ဘူးကိုကြီးအဲ့ဒါတော့ကျွန်တော်လဲပြောတတ်ဘူးကောင်းပါလေဖွားခွဲချင်းလူကိုကြည့်ပြီးခွဲသွားရဗျာနော်ကောင်းပါလေဒီဒီငင်ငင်ပဲဗျာဆရာလေးကဟိုကအဲဟိုကပကွင်းတကွင်းကဖိတ်လို့တော့ဟုတ်တယ်လားတပွဲတွေဟုတ်တယ်လောလောဆယ်တပွဲတပွဲပဲကိုသူတို့မကျင်နိုင်တော့ပြန်တယ်ခတ်မလားမသိဘူးနော်အဲ့ဒါတော့ကျွန်တော်ပြီးလို့ချင်းဆက်ပြီးတော့သတင်းတင်ပေးပါမယ်ဟုတ်တယ်ကိုကြီးဟိုနည်းနည်း first point ပြည့်နော်ရာဟုစားပြမပေါ့ဘူးကောင်းလိုက်တဲ့ချီပြားကွာတောက်တယ်ချုံကိုလောနေတယ်တင်းနေတော့ပြီပါဟောပါတယ်ကောင်းပါရည်နော်ကောင်းပါရတော့တော့နော်ကောင်းပါရနော်မတ်2စစ်ပါပဲဗျာနော်12စစ်ဖြစ်နေဗျာအခုဆုံးတော့တကွင်းလုံးတိတ်ဆိတ်ပြီးတော့နော်အာယုံဆိုက်ပြီးအားပေးနေရမြင်ရတယ်ဗျာစပီရင်ထူခိုင်းစပီရင်ထူခိုင်းလိုင်းမသွားတော့ဘူးအမတ်အသားကြီးမှရင်းရမှာလေအမတ်တာကြီးလေးဒါလေးဟုတ်လားရင်းရမှာလေးမင်းလိုင်းမတော်ဘူးဖြစ်နေမင်းစားပြရအမတ်သူ့စစ်ပါကဘယ်ပြန်စားပါကြရလားရလားတော့တာတောက်တင်ဒါကောင်းတယ်ကွာကောင်းပါလေစစ်ပါကအမတ်ဟုတ်စစ်ပါအခုဆိုတော့လူငယ်ချီတက်ကစားသမားပြန်လွားလေးရသမင်းစားလက်မှတ်ကိုတော့စတင်ရရှိပါပြီဗျာဟုတ်စစ်ပါဟုတ်စစ်ဖြစ်သွားပြီဗျာကောင်းတယ်အိုက်စားပစ်တွေထိုးရမှာဒီပစ်ဝေးပစ်ဘာမျိုးအမတ်ခွာထားတဲ့အချိန်မှာအမတ်ခွာထားတဲ့အချိန်မှာအမတ်ရင်းယူရမှာအထက်နဲ့ဆက်ရမှာသူကဘယ်လိုလဲတာမှာကျွန်တော်ခိုင်းတတ်တယ်ကဲဂျွန်ကြီးရဲ့စက်ကြာချုပ်လာပြီဗျာဖြီးထားတာငိမ့်နေပါခွာကောင်းပါလေခွာအမတ်ဟုတ်စစ်ပါပဲဗျာနော်ဘယ်တော့တော်ကိုစိတ်ပါဝင်စားနေကြရဗျာပြိဿအားလုံးကတော့အကြတယ်မကြောက်ဘူးအမတ်ဟုတ်စစ်ပါပဲဗျာအဲ့ဒါရော့တယ်နော်ကောင်းတယ်ဗျဂျုံကိုခွဲခြင်းနော်စစ်ဟုတ်ပါအမတ်ကတော့နည်းနည်းလေးရောဟုတ်ကွာနေရဗျနော်အမတ်စစ်ဟုတ်စာပြင်ချိန်ပါအမတ်ဆင်းဟုတ်တယ်ဟုတ်ဒီပိုင်းတို့ဆင်းတယ်ဆင်းတယ်ဒီဘုံကကောင်းပါလေကွာလာပါလေဂျုံကိုစာပြင်အားပေးမယ်ဗျအမတ်7ဟုတ်ပါအားပေးမယ်အမတ်နည်းနည်းလို့အားပေးမယ်အမတ်တက်ပြီဂျုံကိုနော်စာတင်တက်ပါပြီအမတ်7ဟုတ်ပါတက်တာပဲလေငါ့ကောင်တော့ဘူးလားကောင်းတယ်ကွာခရော်ဂျန်ထိုးပါကြမြန်ရင်းကဘောကောင်ခေါင်းလိုက်တာမြန်တယ်နော်တော်တော်ခြေပြဖမ်းဆွဲတယ်ကြလှရတယ်ကြအာလာပါအလုံးလေးဗျာလာလာပါပါလို့ဒီလိုလုံးမျိုးအားလုံးစိတ်ပါဝင်စားပြီးစောင့်ကြည့်နေတာနော်မတ်အေးဟုတ်ပါဂျွန်ကိုမတ်တက်လာပြီဗျနော်ဟာပြတ်သွားဆိုးရွားကွာမတ်ဟုတ်အေးပါဟုတ်ကဲ့ပါကိုအောင်စရာကြီးကျေးဇူးပါမင်္ဂလာပါကဲထိုးပြီဗျမခေါအေးပါဘယ်လိုင်းကိုထုံးလဲကြည့်မယ်ဗျအဲဝေးတယ်ဗျကောင်းကောင်းကောင်းနေပါမျိုးဘင်းချီချော်နေတာအောက်ကကွင်းကိုသတိထားရအောင်တဲကြီးချော်နေဗျစားပစ်ထိုးတဲ့အချိန်မှာက
ောင်းတယ်ကွာစားပြီးလိုက်ထားတယ်တော်တော်ကောင်းတယ်ကွာတော်တော်ကောင်းတယ်စားပြီးလိုက်ထားတယ်နော်ကောင်းပါပြီအမှန်ဟုတ်အဲ့ပါဘာကနေသူချင်းနေရအဲ့နာကွန်းချော်နေကွန်းဒီတော်ပြဒီကောင်တဲကြီးချော်ချော်ွားတယ်မြင်ရတယ်တဲကြီးကူးဆိုင်ထိုးကောင်းပါကြီးတိုင်းစရာထိုးရမှာအဲ့ဒါကြီးထိုးရမှာမင်းကိုပြောတာအေးဒါဘောသားလေးရဲ့အမှပြတ်နေတဲ့ချိန်မှာဟိုကထိုးယူမှရမှာဟုတ်တယ်ဟုတ်တယ်ဗျာအပေးနေပါလေကိုမျိုးမြအောင်ကျေးဇူးပါအမှ point 5ဖြစ်သွားပါပြီခင်ဗျာနော်ဟုတ်တယ်အောက်တန်းမှာအောက်တန်းမှာမဟုတ်ဘူးရှာလေးတို့အားထုတ်ပါဟုတ်တယ်နော်ဘွားခွဲခြင်းမှာတူတူငင်းငင်းကိုခွဲတာမြန်တာလူကြည့်ပြီးတော့မှခွဲတာအေးအမုတ်ဖိတ်လေးပေါ်မှာမျိုးစားခွဲတယ်ကွာဂျွန်ကြီးတို့ကအမှ8 point ပါဟုတ်တယ်ဒီကောင်လည်းစားပြဖမ်းခြင်းနေရကွာတလုံးမှာဘူးနော်ဟုတ်တယ်ဗျာနော် accident တလုံးမှာမရှိဘူးဖမ်းတာကြီးတည်တည်တတ်တတ်ကြီးတွေဖမ်းတာကောင်းလားကြီးကောင်းခုလားဆာမင်ချိအမှတ် point 8ပါဟုတ်ကောင်းအောင်ခဏလို့တော်ပြီအောင်းပါလေကွာဂျူနီတော့ကြောင်းပြန်ဖမ်းသွားဟာမိပါယူကဲပြီးဆုံးပါရနော်နှုတ်ဆက်ကြီးလေးနှုတ်ဆက် okay မိုက်ကြပါနော်ကဲအားလုံးပေးသက်တယ်မျောလင့်ထားသလိုပဲနော်နော်ကျေးဇူးတင်ပါတယ်။ရတာမြောက်တဲ့ဘွဲတစ်ဘွဲတော့မြင်လိုက်ရတယ်ဗျာနော်။ပြန်သွားလိုက်ပါတော့။အနိုင်ရရှိပြန်သွားပါနော်။နော်။အဲသူဘောစီပါခင်ဗျ။ဒါကတော့လိုက်ပါအားပေးနေတဲ့ဘောစီပါနော်။ဒါပါပလေးတက်ကိုလည်းဒါပြင်ကြီးနှုတ်ဆက်သွားပြီဗျာနော်။ဘောစီမင်္ဂလာပါဗျာ။မင်္ဂလာပါ။မင်္ဂလာပါ။ဒါပြန်သွားရဲ့ဘောစီပါဗျာနော်။ဒါဟိုဘက်ကကဲဂျုံကြီးကတော့တဘွဲပြန်တောင်းနေတာမြင်ရတယ်ဗျ။ဘလို့ဖြစ်မလဲဆိုတော့ကျွန်တော်ညှိပေးမယ်ဗျာနော်။ကျွန်ရသူစရအသက်ရွယ်ပိုင်းရသူဒီလောက်ပဲဆွနိုင်တော့ပါဗျာเนาะဒါမှန်ပါတယ်ဗျာเนาะသူဝိတ်ကိုလည်းကြည်အောင်ဗျာတော်တော်ကိုတက်နေရဗျာเนาะသူခင်ဗျာလည်းဒါသူခံဆော့ပြီးတာပါဗျာเนาะခံဆော့ပြီးတဲ့အတိုင်းဝိတ်ကတော်တော်ကိုတက်နေရဗျာဒီမှာเนาะဟုတ်နော် training အများကြီးရှိနေတဲ့ကစားသမားလူငယ်တယောက်နဲ့ရှင်ဆော့ရတာမှာကြတော့နည်းနည်းလေးတိတာပဲဗျာเนาะအဲအဲ့ဒါဆိုလိုက်ခဏချမယ်ညီကိုတို့တို့တဲပွဲဘယ်လိုပြန်ဆက်မလဲပြန်ဆက်တဲ့ဟာလေးကိုကျွန်တော်တစ်ချက်เนาะချင်းတင်ကြည့်ပြီးကျွန်တော်ပြန်လွှင့်ပေးပါမယ်ညီကိုเนาะโอเคပါအခုမင်းနေတာဘောတမျိုးပဲရနေတာနဲ့တိုင်းပေးတာနေတာဘောတမျိုးပဲမင်းပါကြောင်းဟာဆုံးကြောင်းပါလားမင်းအဆုံးကြောင်းကနေတဲ့ညီရောဟုတ်ကဲ့ဖြစ်တယ်ဗျဘိုးတို့ကမင်းအားသေးတယ်ကဲအခုတော့ပြန်လွှားတဲ့ဟိုဘက်ကိုသွားနားထောင်တာမြင်ရတယ်ဗျဘယ်လိုညှိမလဲတော့မသိဘူးเนาะအဲ့မင်း၅သိန်း၅တော့မဟုတ်မလားလေဟုတ်ကဲ့ဟာပိုင်မဲ့ကောင်းဟာเนาะဒါအမတန်မှအစူးလိုက်ဟိုကဖြစ်ပါလေเนาะကျင်းနူးရမင်းဝင်ပြောမယ်နော်ဒီကိုလေးချစ်ချစ်ခင်ခင်ပဲဗျာတောင်တော့ငါအကြံယူပါတယ်အဲ့ဒါငါတိုင်မင်လိုက်မယ်တိုင်မင်လို့ဖြစ်ပြီဆိုတော့55တန်းအောင်အမနည်းနည်းကွာ130လောက်ကြာတယ်ဟုတ်ကဲ့ဟိုဘက်ကွာပြန်လာတာကတကယ်လို့ကတော့တော့တာဘုံငါအတီပြောတာဘုံငါတကယ်ပြောတာနော်ငါပွဲနည်းနည်း33ပဲဖြစ်ဖြစ်တစ်တစ်ပဲဖြစ်ဖြစ်ပွဲကောင်းလေးရှိလို့ရှိရင်ကျွန်တော်ဆက်ပြီးလွှင့်ပေးပါမယ်လို့ညီကိုလေးနော်ဒီတော့ငါကြုံတော့အားလုံးကျေးဇူးပါမင်္ဂလာပါညီကိုရေနော်ဒီနေ့ပွဲကောင်းတစ်ပွဲကြည့်လိုက်ရပါတယ်လို့နော်မင်္ဂလာပါအားလုံး